ပတ်သက်တဲ့အပိုင်းကြီးအဓိကဒါမှတို့ပါရမှာပေါ့နော်ကဲနောက်တစ်ခုကကြတော့ is the following statement နဲ့ပတ်သက်ပြီးတော့ regarding the entering order နဲ့ပတ်သက်ပြီး true လား false လားကိုပြောပါတဲ့အဲ့တော့မှတို့ entering order နဲ့ပတ်သက်ရင်ဒါမှတို့တစ်ဖြတ်စစ်တာပေါ့နော်အဓိကအဲ့တစ်ဖြတ်စစ်တာဒီနှစ်မကုန်ခင်မှာစစ်တဲ့ audit ကို entering audit လို့ခေါ်တယ်ဒါဆိုရင်အဓိက entering audit ဒီဘယ်ပိုင်းကိုစစ်တာလဲ enter နဲ့ control ပိုင်းကိုစစ်တာအဓိက internet control ကိုပို့ပြီးတော့ကြည်တာတနည်းပြန်မှာတော့ sustained test တွေ test of control တွေနဲ့ပတ်သက်ပြီးတော့တွားတယ်ပေါ့နော်အဓိက transaction တွေပုံမှာအဓိကတွားကြည်တာမတို့မှာ audit စစ်တယ်ဆိုရင် तू က entry audit ရှိတယ် final audit ရှိတယ်အဲ့တော့ entry audit လို့ပြောရင်အဓိက internet control အပိုင်းကိုအဓိကထားကြည်တာ final audit ဆိုတာဒီဘယ်ချိန်မှာစတာလဲနှစ်ကုန်တဲ့အချိန်မှာစတာတနည်းပြန် balance figure တွေကိုပို့ပြီးတော့အဓိကထားစစ်တာပေါ့နော်ဟုတ်ပြီအဲ့တော့ तू ကပြောတယ် Hire the resource material mistake the more likely it is that the auditor the with where decide to perform the sustained procedure the during the entry audit rather than at the period end အနှစ်ကုန်တဲ့အချိန်မှာစစ်တာထက်ဆိုင် entry audit စစ်တယ်ဆိုရင်သူသိတဲ့ specific sustained procedure တွေကိုပို့ပြီးတော့မှပြုလုပ်ဖို့ auditor တွေသည်မဖြစ်လေအဲဒါမှတော့ပို့ပြီးတော့များတယ်ဆိုတာတနည်းအားဖြင့်အဲ့ဒါကဘယ်အခြေအနေစစ်တာဖြစ်သွားပြီလဲဆိုလို့ရှိရင်ဒါမှတော့ sustained test တွေလုပ်တယ်ဆိုတော့အပိုင်းဒီပို့ပြီးတော့မှအသေးစိတ်စစ်တာဒီအဓိက balance ရှိမှရှိနေတဲ့ balancing figure တွေကိုပို့ပြီးတော့စစ်တာအဲ့ဒါကြီးကဘာ audit လဲဆိုတော့မတော့ is that မတော့ဒီနောက်ဆုံး fine နဲ့ audit ဖြစ်ရမှာအခုမတော့ကိုမေးလိုက်တဲ့ရွေးချက်ကဘာကြီးတော့ entry audit တနည်းအားဖြင့်ဒါဒီဘယ်အချိန်မှစစ်တာလဲ fine နဲ့ audit နဲ့ပတ်သက်ပြီးတော့တွေ့ရမှာဒါကြောင့်ဒါဒီ entry audit ဒီအဓိက internet control ပိုင်းကိုစစ်တာဖြစ်တဲ့ကြောင့် transaction တွေကိုပဲအဓိကသူတို့ကစစ်တာဒါဒီနောက်ဆက်တွဲ EIM မှာဖြစ်မဲ့အကြောင်းအရာ substantive procedure တွေအသေးစိတ် detail စစ်သွားတာဖြစ်တဲ့ကြောင့်အဲ့ဒါဒီနောက်ဆက်တွဲဘာလို့တော့မှလဲဆိုတော့မတို့က balancing figure ပေါ်ဒီမှာစစ်နေတဲ့ final audit ပိုင်းကိုပြောတာမျိုးဖြစ်သွားတယ်ဒါကြောင့်မို့လို့ဒါကြီးကမှားပါတယ်သူက entry audit နဲ့ပတ်သက်ပြီးတော့မေးတာမို့လို့ရမယ်နော်ကြည့်ပြီးတော့အောက်ကပါကြောင်းရလေအဲမှာ auditor ဒီတဲ့ဇက်ကုမ္ပဏီမှာရှိရ auditor ဒီ set perform လုပ်တဲ့ performance materiality ကတသိမ်းပါတဲ့အဝိရှာ the following could be the materiality level ဒီ set လုပ်ပဲ financial statement as a whole လို့ပြောရကြတာဒီဘာ materiality ဖြစ်သွားမလဲ overall materiality ပိုင်းကိုပြောလိုက်တာဒါဆိုမတို့က performance materiality ကတသိမ်းဒါဆိုမတို့ overall materiality ကိုချမယ်ဆိုရင်ဘာလောက်ဖြစ်နိုင်အော် overall materiality ဆိုတာဒီ performance materiality ထက်များတယ်မဟုတ်ဘူးလားဒါဆိုရင်တသိန်းထက်များမှာပေါ့အဲ့တော့ဘယ်လောက်ဖြစ်ရမလဲတသိန်း2000လို့ခြားရမှာဖြစ်သွားမှာပေါ့ရှားမယ်နော်အဲ့တော့ overall materiality ကြီးက performance materiality ရှိရများတယ်လေအဲ့တော့သူက overall materiality ကိုခြားမှတ်မယ်ဆိုခရင်ဘယ်လောက်နဲ့တတ်မှတ်မလဲဘယ်လောက်နဲ့တတ်မှတ်မှာလဲတသိန်း2000ဖြစ်သွားမှာပေါ့ဟုတ်ပြီနော်ကြည့်ပြီးတော့အောက်မှာWe shall the following statement နဲ့ပတ်သက်ပြီး is are true ကိုယူရမယ်နော် analytical procedure နဲ့ပတ်သက်ပြီးအဲ့တော့ analytical procedure ဆိုတာဒီစလဲဆုံးအကုန်သုံးပြတာနော်အဲ့တော့ analytical procedure ဒီ can be used throughout the audit အဲ့တော့ဘာဖြစ်လဲမှန်တာပေါ့ audit တစ်ချောင်းလုံးဆင်နေတဲ့ပုံမှာအကုန်သုံးပြမှာအဲ့တော့ analytical procedure ဒီ must be used as risk assessment procedure အနေနဲ့လည်းသူကဘာလို့လဲအသုံးပြုလို့ရနိုင်တယ်ဒါလည်းဘာဖြစ်တာပဲလဲမှန်တာပဲဟုတ်တယ်နော်ဒါကြောင့်အဲ့ analytical procedure ဆိုတာဒီ audit scene တစ်ချောင်းစလဲဆုံးအကုန်လုံးသုံးပြရဲ risk assessment procedure အနေနဲ့လည်းသူကဘာလုပ်လို့ရလဲအသုံးပြုနိုင်တယ်ဆိုတဲ့သဘောသိရမယ်အသုံးပြုရမယ်ပေါ့နော်အဲ့တော့အဖြေသည် when your do your manner မို့လို့ C ကိုရွှေ့ပြရပါလိမ့်ကဲရမယ်နော်ကဲပြီးတော့အောက်မှာခုတဲ့ responsibility တာဝန်ရှိတယ် for the prevention and detection from နဲ့ပတ်သက်ပြီးတော့ prevention and detection ကဘယ်သူမှတာဝန်ရှိရလဲအဲ့ဒါဒီဘယ်သူမှတာဝန်ရှိရ management တွေမှာတာဝန်ရှိရမဟုတ်ဘူးလား internal auditor လည်းမဟုတ်ဘူး external auditor လည်းမဟုတ်ဘူး audit committee လည်းမဟုတ်ဘူးလေဒိုချဝေဂါဘာနဲ့တနည်းပြရတာဒီ BOD ဖွဲ့စည်း board director တွေနဲ့ပတ်သက်တာတွေနဲ့ပတ်သက်တာအဲ့တော့ဘယ်သူပြရမလဲတနည်းပြတာ management တွေပေါ့အဲ့တော့ဖြည်သည်ဘယ်သူမှတာဝန်ရှိမှာလဲဒိုချဝေ governance and management လို့ပြောကြတနည်းပြတာတွေဒီBOD အပိုင်းတွေကိုပြောရတဲ့အတူတူပဲဒါတွေကတနည်းအားဖြင့် management level တွေပဲပေါ့ဟုတ်ပြီနော်ကြည့်ပြီးတော့အောက်မှာ which are the following appropriate response ပေါ့နော်
risal material misstatement assertion level မှာရှိနေတယ် risal material misstatement နဲ့ပတ်သက်ရင် appropriate response တွေကိုဒါမှတို့ကိုဘာတွေဖြစ်မလဲတဲ့အဲ့တော့ဒီနေ့အဖြစ်ဒါမှတို့ risal material misstatement အနေနဲ့ပတ်သက်ပြီးတော့မှပေါ်ပါလာတဲ့ခါတွေမှာဆိုရင်တွေ့ပါရတော့ emphasizing the need to maintain တဲ့ professional status စိတ်ကိုတလျှောက်လုံးမှာမှတို့မွေးမိကြမှာအဲ့ဒါတော့ generally ကတော့မဖြစ်လေမှန်နေဟုတ်ပြီနောက်အောက်ကပါတော့ increasing supervision on the audit audit တဲ့ခါမှာဗါလေ supervision စောင့်ကြည့်မှုပိုင်းကိုတိုးတာမျိုး C ကဗါလေ increasing sample size ကိုတိုးပြီးတော့ဆက်မဲ့ inspection လုပ်မယ် recorded asset တွေနဲ့ပတ်သက်ပြီး where asset are more suitable for that MRD ပေါ့နော်ပို့ပြီးတော့မှပေါ့နော်ဒါမှတော့ဒါသူ့အနေနဲ့တန်တရားစိတ်ပေါ့နော်တခိုးခိုးခံရတာတွေနဲ့ပတ်သက်ပြီးတော့ဗောနော် asset တွေနဲ့ပတ်သက်တာတွေကို record လုပ်တဲ့ခါမှာဒါ inspection ဝင်တဲ့ခါမှာဘာလုပ်မလဲ sample site ကိုတိုးပြီးတော့စစ်မယ်စစ်ဆေးတာမျိုးပြီးတော့ ID ဒီ making change then nature of audit procedure တွေနဲ့ပတ်သက်ပြီးတော့မှဒါမှမဟုတ် changes တွေပြုလုပ်လိုက်တာအဲ့ဒီတော့ resource material misstatement တွေဒီ assumption level မှာ resource material misstatement တွေနဲ့ပတ်သက်ရင်ဘယ်လိုမျိုးတင်းတော်တဲ့ response ပြုလုပ်မလဲဆိုတော့တကယ်စစ်ဆေးတဲ့အပိုင်းတွေနဲ့ assumption level ကိုသွားမှဖြစ်တဲ့အတွက်ကြောင့်မလို့အဓိက asset တွေနဲ့ပတ်သက်လာခဲ့လို့ရှိရင်ကိုရီတီနောက်ဆက်တွဲပို့ပြီးတော့မှစစ်ဆေးတဲ့အပိုင်းတွေကိုသွားမယ်ဆိုရင်ပို့ပြီးတော့မှတိုးစေးရတာမျိုးတကယ်တော့ ABCD ၄ခုစလုံးဒီအကုန်လုံးကိုရွှေ့လို့ရနိုင်တာဒါပေမဲ့အခုဒီမှာမတော့တင်းတော်ဆုံးအခြေအနေနဲ့ရွေးမယ်ဆိုတော့ तू က C ကိုရွှေ့ပြရပါလိမ့်မယ်အဓိကကိုကစစ်မယ်ဆိုရင်ဘာလို့စစ်မလဲ sample site တွေကိုတိုးပြီးစစ်မယ်ပေါ့နော်အများများစစ်မယ်ပေါ့အဲ့တော့ sampling sample site ကိုပို့ပြီးတော့မှတိုးပြီးရဆက်လိုက်မယ်ပို့ပြီးတော့ကိုဘက်ကနေပြီးတော့ asset နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါမှမဟုတ်စစ်ဆေးတဲ့အခါမှာအဲတခိုးခိုးခံရတာနေပတ်သက်ပြီးတော့ပေါ့နော်အသေးစိတ်ပို့ပြီးတော့တီးနိုင်ဖို့အတွက်ကို asset တွေနဲ့ပတ်သက်ပြီးကိုဘက်က inspection ပို့ပြီးတော့ဝင်မယ်ပေါ့နော်ဒါကြောင့် sample site တွေကိုတိုးဆင်မယ် tenor တွေကကြတော့လေ generally ဆိုရင်တော့ဒါမှမဟုတ် professional scatter site ကတော့တန်ရစိတ်ပြီးတစ်ချောင်းလုံးကဝင်ယူထားရမှာပဲဟုတ်ပြီနော်အဲ तू ကတော့အခုဒီသူ့ရဲ့ resource material misstatement မှာတင့်တော်တယ်ဒါ assertion level နဲ့ပြောမယ်ဆိုရင်တော့အဖြေက C ကိုရွှေ့ပြရပါလိမ့်မယ်နော်ကဲနောက်ပြီးသွားရင် auditor of a company a company မှာရှိနေတဲ့ auditor သည် wish to reduce audit risk တဲ့ audit risk ကို short ချခြင်းတယ်ဒါဆိုရင်အောက်ဖော်ပြမှာ action နေသည် auditor အတွက်ဘာကိုပြုလုပ်ပေးရမလဲဒါဆိုမှတို့က audit risk ကို short ချခြင်းတယ်ဆိုရင်ဘာလုပ်မလဲsample site ကိုတိုးပြီးစစ်မှာပေါ့ control risk ကိုတော့ကိုယ့်ဘက်က short ချလို့မရဘူးเนาะဘာလို့ဆိုတော့ auditor က audit risk နဲ့ပတ် control risk နဲ့ပတ်သက်ပြီးသူ့ဘက်က control လုပ်လို့မရဘူးလေဒါအဓိက management နဲ့ပတ်သက်တာဟလားပြီးတာလေ assign ပို့ပြီးတော့ more experience senior staff တွေကို audit engagement တင်းနဲ့မှာမတော်ဘာလုပ်မလဲသွားပြီးတော့ပို့ပြီးချမယ်အဲ့ဒါလည်းပါဖြစ်တယ်မတော်ဒါများများတွေ့ပို့ရေး experience senior staff တွေကိုသွားချလိုက်တော့ဒါပါဖြစ်သွားမယ်ပို့ပြီးတော့အဲမတို့ဒီစစ်တဲ့ပိုင်းနေမှာပို့ပြီးတော့မှအမားတွေကိုတခြားလေးပို့ပြီးတော့အယောက်ဆက်သွားနိုင်တယ်ဒါဆိုရင်တော့မတို့ risk တွေပါဖြစ်သွားစေနိုင်တယ်ရောကြစေတာမျိုးတွေဖြစ်နိုင်တယ်ပေါ့နော်အဲဒါကြောင့်အဖြေကဘာလို့ရမလဲဆိုတော့1နဲ့3နဲ့ဆိုတဲ့ကြောင့်အဖြေက C ကိုရွေးပြရမှာပေါ့နော်ရမယ်နော်ကဲပြီးတော့အောက်မှာ question the following must be included audit engagement letter မှာအဓိကပါရမယ့်အကြောင်းရင်းဘာလို့ဖြစ်မလဲတဲ့ဒါမှမဟုတ် audit engagement letter မှာဆိုရင်သူရဲ့ပါရမယ့်အကြောင်းရင်းနေဒီက arrangement concerning the use of expert တင်းနဲ့ပတ်သက်ပြီးဘယ်လိုအသုံးပြုမလဲဆိုတာ၄တဲ့ပြီးတော့ obligation to make audit working paper available to the other party အခြားသော other party နဲ့ပတ်သက်ပြီး audit working paper တွေနဲ့ပတ်သက်တာပြုလုပ်ခဲ့ဖို့အဲ့ဒါတော့မှတို့မှားတယ်နော်နောက်ပါလဲ expected foreign contact or any report အဲ့တော့ engagement letter မှာဘာတွေပါရမလဲဆိုခင်အဓိကဒီ expected foreign contact or any report ဆိုတော့ဒီနေ့အပြင်ကိုယ်နေတဲ့ expect လောက်ထားတဲ့ foreign ရဲ့နောက်တခြားသော any report တွေနဲ့ပတ်သက်ပြီးပါရတယ်ဆိုတဲ့အကြောင်းရင်းကိုတက်တည်းဒီ audit engagement letter မှာပါကိုပါပေးရလိမ့်မယ်အခါကျတော့ basic and wage fee are compute ဆိုတော့မတော် fees တွေကိုဘယ်လောက်ခြေခံနေနဲ့ထားတာမျိုးတွေကကြတော့ဒါမရှိမဖြစ်ပါရမယ့်အကြောင်းရင်းလိုမျိုးတော့မဟုတ်ဘူးပေါ့နော်အဲ့တော့မတော် audit engagement letter မှာအဓိကမဖြစ်မနေပါဟုပါရမှာကကြတော့ expected foreign and contact or any report ဆိုတဲ့အကြောင်းအရာဒီ audit engagement letter မှာပါဟုပါပြရမှာအဲ့မတော်ဒီ expect တွေကိုအသုံးပြုမယ်ဆိုတာတွေကကြတော့
ဒါတွေဒီမတို့ကအရန်ကိုမပါတဲ့တဲ့အကြောင်းအရာလိုမျိုးတော့မဟုတ်ဘူးပေါ့နော်အပါရမယ်ဒါပေမဲ့မဖြစ်မနေပါရမယ်အကြောင်းရင်းလိုမျိုးတော့မဟုတ်တဲ့အတွက်ကြောင့်မို့လို့ A ရတော့ယူလို့မရဘူးပေါ့နော် C ကိုရွေးပေးခဲ့ရမယ်ကဲနောက်နံပါတ်39မှာ It is not that ဘာလို့မဟုတ်တာနော် Auditor ဒီရဲ့ responsible auditor ရဲ့ responsibility မဟုတ်ဘူး to ensure that the entity comply withrelevant laws and regulation တွေကိုလိုက်နာတယ်ဆိုတာအဲ့လုပ်ငန်းတွေကဒါမှလို့ comply လိုက်နာတယ်အဲသက်ဆိုင်တဲ့ laws and regulation တွေကိုလိုက်နာဖို့ဆိုတာဒီတဲ့ auditor ရဲ့ responsibility မဟုတ်ပါဘူးအဲ့ဒါပါဖြစ်လေမှန်နေလုပ်ငန်းကဒါသူ့ရဲ့ rules and regulation တွေကိုလိုက်လာဖို့အတွက်ဒီကို auditor ရဲ့တာဝန်မှမရှိတာလေအဲ့သူ့ရဲ့လုပ်ငန်းရဲ့ management ရဲ့တာဝန်တွေဖြစ်သွားမှာပေါ့ဟုတ်ပြီနော်ကျေနော်ပြီးသွားရင်38မှာIs the following statement regarding the insurance net patata provide by a internet control system net patat be true or false ကိုရေးပြီး mark ခဲ့ပေးတာပြောတာနော် and နဲ့ effective internet control system တွေကို provide လုပ်တဲ့အခါမှာ auditor တွေဒီ onslaught insurance အနေနဲ့ပေးမယ် control object တွေကို have been achieve ဖြစ်ခဲ့မယ်ဆိုခဲ့ရင်တော့လုံးဝကြီးမှန်ပါတယ်လို့ mark ခဲ့ပေးတာမျိုးမဟုတ်ဘူးနော် auditor ဒီမှာတော့ဘာပဲပေးမှာreasonable insurance ကိုပဲပေးမှာတနည်းအားဖြင့် positive insurance ကိုပဲပေးရမှာလုံးဝမှန်ပါတယ်ဆိုတာမျိုးဆိုတဲ့အဲ offsite insurance ကြီးကိုပေးမှာမဟုတ်ပါဘူး effective ဖြစ်တဲ့ဆိုခဲ့ရင်တော့ဟုတ်ပြီနော်ဟုတ်ပြီအဲ့ဒီတော့ကြောင့်ဒါဒီပါဖြစ်မှာလဲ false ကိုရွှေ့ပေးရပါမယ်ရမယ်နော်ကဲပြီးသွားပြီဆိုရင်မတို့39 the which are the following method output ပြပါ method တွေမှာအဲ recordingaccounting ရဲ့ control system နဲ့ပတ်သက်ပြီးတော့မှဘာမတက်လဲ series of a question used to determine whether the control existed miss specific control objective တွေနဲ့ပတ်သက်ပြီးတော့မှဟုတ်ပြီဒါဆိုမတို့က control ရှိလားမရှိလားဆိုတဲ့အကြောင်းအရာလိုမျိုးကို series question တွေနဲ့အသုံးပြုပြီးမေးမယ်ဆိုခဲ့ရင်အဲအဲ့တော့ the control ထားလားမထားလားဆိုတာကိုအဓိကမေးမယ်ဆိုခဲ့ရင်ဘလို့ question ဘလို့ recording အနေနဲ့ဘလို့ system method ကိုအသုံးပြုပြီးတော့သွားမှာလဲအဲ့မှာမှာတော့ internet control questionnaire ရှိမယ် internet control evaluation questionnaire ရှိမယ် flow chart တွေရှိမယ်ဒါဆိုရင် control ရှိမရှိအနေနဲ့ဒါမှာတော့အသုံးပြုဖို့အတွက်ပေါ့နော် control ရှိလားမရှိလားဆိုတာကိုမတို့ internet control ပိုင်းနဲ့ပတ်သက်ပြီးတော့မှမေးမြန်းတဲ့အခါမှာဘာလို့မေးမှာလဲအဲဒါမှတော့ဘာအောင်မေးမှာလဲဆိုတော့ internal control questionnaire တွေကိုမေးတာမဟုတ်ဘူးလားအေးဒါကြောင့်အဖြေဒီဘာကိုရေးမှာလဲ A ကိုရွေးရတာဖြစ်သွားပါလိမ့်ဟုတ်တယ်နော်အဲဒီအကြောင်းအရာကိုသွားပြရမှာပါ control ရှိမရှိကိုအဓိကမေးချင်တာဒီကအဲ control နဲ့ရှိပြီးတော့ control နဲ့ပတ်သက်ပြီးအဲ prevention ရဲ့ detection လုံးမလုံးနဲ့ပတ်သက်ပြီးသွားတာကြတော့ဘာဖြစ်သွားမလဲ internal control evaluation questionnaire ဖြစ်သွားမယ် ICE2 မေးတာဖြစ်သွားမယ်နော်ဒါကြောင့်မတို့ IC2 ဘူပဲမေးတဲ့သဘောလေးပါเนาะကဲနောက်ပြီးတော့ရင်40ဒီ one of the control objective နဲ့ပတ်သက်တာဘာကြီးရော sales system နဲ့ပတ်သက်ပြီးတော့ goods and services တွေကိုတဲ့လမ်းဘာလို့လဲအဲ sold to credit worthy customer ဒါတို့မတို့အကျွေးကာလနဲ့ပတ်သက်ပြီးတော့ပေါ့เนาะအကျွေးရောင်းသင့်မရောင်းသင့် customer တွေနဲ့ပတ်သက်ပြီးတော့ကုန်တွေကိုရောင်းနေအဲ့ချိန်မှာ sales system အရ control objective တခုကိုပြောပါတယ်အဲ့တော့ all sale order တွေကို base authorized price list နဲ့ဒါဆိုရင်အကြောင်းနေအကုန်လုံးကြီးသည်ခွင့်ပြုထားတဲ့ price list နဲ့အတိုင်းကိုရောင်းတာလားဆိုတာမျိုးနောက်တစ်ခု credit limit ကို check လုပ်တယ် before sale order are accepted ကဲဒါဆိုရင် credit worthy နဲ့ customer လို့ပြောတာဒီအဲ့အကျွေးသူ့ကိုရောင်းဖို့အတွက်ဒါမှမဟုတ် control procedure တွေရှိတယ်အဲ့ control procedure တွေမှာအကျွေးရောင်းမယ်ဆိုရင်ရောင်းကျင်နိုင်ရောင်းလို့မရဘူးဒါဆိုမှတော့အဲ့ဒီမှာဘာလို့အညူဆုံး sale order လက်မခံခင်မှာဘာလို့ရမလဲဆိုရင် customer ကိုအကျွေးလာဝေးဆိုဒီ customer နဲ့ပတ်သက်ပြီး credit worthiness ဆိုတာဒီ customer ကိုအကျွေးရောင်းလို့ရလားမရလားဆိုတာကိုကြည့်မှာပြောချင်တာသူ့ကိုမှတော့ credit limit ဘယ်လောက်သတ်မှတ်ထားသလဲအဲ့ credit limit အတိုင်းကိုကျော်ပြီးတော့ရောင်းလို့မရဘူးရောင်းဝယ်ရှိမရှိကိုအညူဆုံးစစ်ဆေးအောင်မှာဒါကြောင့်မို့လို့ sale order လက်မခံခင်မှာသူ့ကိုမှတော့ဘာလို့မလဲအကျွေးရောင်းသင့်ရောင်းလို့ရလားမရလားဆိုတော့ဘာလို့မလဲသူ့ရဲ့ credit limit တွေရှိရဘူးကိုဘာလို့မလဲ check လုပ်ရမယ်ဟေးအဲ့ဒါဒီမှာတော့ sales system နဲ့ပတ်သက်တယ်ဟိုကုနာတော့က authorized price list ဆိုတာကကြတော့ဒါတမလိုက်ရဲ့ဈေးနှုန်းနဲ့ sale order ကိုရောင်းတာလားဒီသဘောကိုကြည့်တာပေါ့နော်ဒါဆိုဒီက
credit worthiness နဲ့ပတ်သက်တာဆိုတော့ဘာဖြစ်မလဲ credit limit တွေနဲ့ပတ်သက်ပြီး check လုပ်တာဘယ်မတိုင်ခင်မှာ sale order ကိုလည်းမခံခင်မှာနောက်တစ်ခုကကြတော့ overdue debt တွေနဲ့ပတ်သက်ပြီးလုပ်တဲ့ chase one month by the finance director monthly basis ဒါကကြတော့ရောင်းပြီးသွားတဲ့နောက်မှာမှဒါတလားစင်လာတိုင်းဘာလုပ်လဲ finance director တွေဒီအဲမတို့ overdue ဖြစ်တဲ့အကျွေးတွေကိုဘာလုပ်မှာလဲလိုက်ပြီးတော့စစ်ဆေးတာအဲ့တော့အဲ့ဒါကကြတော့ရောင်းပြီးရဲ့နောက်ပိုင်းမှာဖြစ်သွားပြီအဓိကကုန်တွေကို credit worthy ဖြစ်နေတဲ့ customer တွေကအကျွေးကိုဘက်ကနေလက်ခံဖို့အတွက်ကိုအရင်ဆုံးမလုပ်တာစစ်ဆေးတာပေါ့နော်အဓိကမှာတော့ control objective ကအဲ့ဒီမှာအရင်ဆုံးထားတာနောက်ပိုင်းမှာအကျွေးကိုတကယ်လို့ကအကျွေး credit limit လုပ်ငန်း audit client ကနေဒီအကျွေးကုန်တွေအကျွေးတွေကိုရောင်းလိုက်တယ်ရောင်းပြီးတော့မှနောက်အကျွေးကမဆက်နိုင်တော့ရဖြစ်သွားနိုင်တဲ့အဲ့လိုမျိုးဆိုရင် control မရှိနိုင်တော့ဘူးပေါ့နော်ဒီသဘောပါအဲ့ကြောင့်အဖြေက B ကိုရွှေ့ပြရပါလိမ့်မယ်နော်ဟုတ်ပြီနော်ကဲဒါဆိုရင်အခုမှတို့ဒီအခုလေးလာခဲ့ရတဲ့အပိုင်းနဲ့ပတ်သက်ပြီးတော့နားမလည်တာရှိခဲ့ရင်တော့ပြန်ပြီးတော့မှနေပေးပါမယ်နော်